Nanda မနမနနာလို့ခေါ်ပါတယ်ရှင်လောလောဆယ်ဂျပန်မှာကျောင်းတက်နေရပါတော့Mass Scholarship နဲ့ University of Tokyo မှာတက်ရောက်နေရပါရှင်အမကဒီ YouTube channel မှာအမရထားတဲ့ Mass Scholarship နဲ့ပတ်သက်ပြီးတော့ရှောက်ပုံရှောက်နည်းတွေကိုပြပြပေးမှာဖြစ်တယ်လို့လိုအပ်တဲ့အမရှောက်ခဲ့တော့လုပ်ခဲ့တဲ့အရာတွေ step by step တွေကိုလည်းဝေမျှပေးသွားမှာဖြစ်ပါတယ်ရှင်ပြီးလို့ရှိရင်အမကစင်ကာပူမှာလည်း10နှစ်ကျော်နေလာခဲ့တဲ့ဖြစ်တဲ့အတွက်စင်ကာပူရဲ့ daily lifestyle အမဖြတ်သန်းခဲ့ရတဲ့ experience တွေအပြင်အခုဂျပန်မှာလည်းနေနေတာဖြစ်တဲ့အတွက်ဂျပန်ရဲ့ daily life တွေကိုလည်းအမက sharing လုပ်ပေးသွားပါမယ်ရှင်ပြီးရင်အဓိကအချက်အရေးကြီးဆုံးက English ပါအမ English နဲ့ပတ်သက်ပြီးတော့လည်း English lesson လေးတွေပေါ့နော်အဲ့ဒါလေးတွေလုံးဝကို basic ကနေစပြီးတော့တင်ပေးသွားမှာမယ်ပေါ့နော် short video လေးတွေဖြစ်တခါတည်းmaybe like 2 minutes တော့တခါလေးကျတော့ရှင်10 minutes ဖြစ်ပေါ့နော်ရှေ့ video လေးလည်းတင်ပေးသွားပါမယ်ရှင်အဲ့တော့အမရဲ့ဒီဂျပန်မှာဂျပန်ကိုရှောက်ချင်ဂျပန်မှာရှိတဲ့ scholarship တွေရှောက်ချင်တာဖြစ်စင်ကာပူနဲ့ပတ်သက်ပြီးတော့လည်းသိချင်တာဖြစ်ပေါ့နော်အပြင်ဂျပန်ရဲ့ daily lifestyle စင်ကာပူ daily lifestyle ကိုသိချင်တာဖြစ်အဓိကအရေးကြီးဆုံးကအင်္ဂလိပ်စာသင်ယူချင်တာဖြစ်ဆိုလို့ရှိရင်အမရဲ့ YouTube channel လေးကို subscribe လုပ်ထားလို့ရပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ် see you in the next video